ယူကရိန်းကဖေဖော်ဝါရီလအစောပိုင်းမှာဆက်လက်ပြုလုပ်မဲ့ရုရှားနဲ့ဆွေးနွေးပွဲတွေကိုတရင်ကောင်းအဖြစ်ဇန်နဝါရီလ28ရက်ကြာတာပရီနေ့ကကြိုးဆိုလိုက်ပြီးလက်ရှိအကျပ်တဲ့အတွက်တန်တမာရေးနည်းလမ်းအရာအဖြစ်ရှာဖို့မော်စကိုကကြိုးပမ်းနေတယ်ဆိုတဲ့လက္ခဏာဖြစ်တယ်လို့ဆိုလိုက်ပါတယ်။မကြသေးမီသတင်းပတ်များအတွင်တောင်းနဲ့ချီတဲ့ရုရှားတပ်တွေနေဆက်မှာတက်ဆွဲလာတဲ့အတွက်ယူကရိန်းကိုရုရှားကကျူးကျော်နိုင်တဲ့အလားအလာနဲ့ပတ်သက်ပြီးကမ္ဘာလုံးဆိုင်ရာစိုးရိမ်မှုတွေကြီးထွားလာခဲ့ပါတယ်ရုရှားနဲ့ယူကရိန်းအကြီးတန်းအရာရှိတွေဟာပြင်သစ်နဲ့ဂျာမနီကိုယ်စားလှယ်တွေနဲ့ဗိုလ်ရုနေကပါရီမှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်တရင်ကောင်းကတော့အကြံပေးအဖွဲ့တွေကဘာလင်မှာနှစ်ပတ်အတွင်းတွေ့ဆုံဖို့သဘောတူခဲ့တာပါပဲဆိုလိုတာကနောက်တရင်မဲ့နှစ်ပတ်လောက်ထိအောင်ရုရှားဟာတန်တမန်လမ်းကြောင်းပေါ်မှာဆက်ရှိနေအောင်မယ်ဆိုတာပါပဲလို့ယူကရိန်းနိုင်ငံသားရေးဝန်ကြီးဒီမီထရိုကူလီဘာကဆွေးနွေးပွဲပြီးတဲ့နောက်ကိုပင်ဟေဂင်မှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဘော်ဒူးနေအစည်းအဝေးပြီးမှကြီးမားတဲ့အပြောင်းအလဲများမရှိတော့လဲဆက်လက်ဆွေးနွေးဖို့သဘောတူညီချက်တွေကကောင်းမွန်တယ်လို့၎င်းကမှတ်ချက်ချခဲ့ပါတယ်။ဘလို့ပဲဖြစ်ဖြစ်ကီးယက်နဲ့၎င်းရဲ့စစ်ရေးနဲ့ကာကွယ်ရေးပူးပေါင်းဆောင်ရွက်မှုကိုအားကောင်းစေဖို့အတွက်အနောက်နိုင်ငံတွေကကူညီပေးတယ်လို့၎င်းကဆိုပါတယ်။ကျွန်တော်ကအပြော့ပါဝါကိုအားပေးတဲ့အမာခံပြည်သက်ဖြစ်တာကြောင့်ဒီအချိန်မှာ hard power ကိုအမှန်တကယ်အသုံးပြုလာရမယ့်အချိန်ဖြစ်လာမှာကိုတကယ်ကြောက်မိပါတယ်။ယူကရိန်းအနေနဲ့သူ့ကိုယ်သူခိုင်မအောင်တိစောက်ခြင်းကအကောင်းဆုံးဟန်တားခြင်းဖြစ်မယ်လို့လည်းယုံကြည်ပါတယ်လို့သူကဆိုပါတယ်။ဒီထက်ရုရှားနဲ့စကားမပြောမီမိမိတို့နဲ့ဆွေးနွေးတိုင်ပင်မှုအတွက်အမေရိကန်အစိုးရကိုချီးကျူးရပါကြောင်းနဲ့ယူကရိန်းမှာရှိတဲ့ကျွန်တော်မိတ်ဆွေရင်းချာတွေတဲကပဲဖြစ်ပါစေကျွန်တော်တို့ဘက်ကအလျှော့ပေးဖို့ပြောဆိုတာမျိုးကိုလက်ခံမှာမဟုတ်ပဲတကယ်တမ်းအလျှော့ပေးတင်တာကရုရှားဘက်ကဖြစ်တယ်လို့ယူကရိန်းနိုင်ငံရေးဝန်ကြီးကပြောကြားခဲ့ပါတယ်ဒီအတော်တွင်ဒိမ်းမက်ကယူကရိန်းအတွက်2022ခုနှစ်ကနေ2026ခုနှစ်ကြားအမေရိကန်ဒေါ်လာ83သန်းအကူအညီပေးရေးအစီအစဉ်ကိုကြာတာပရီးနေ့ကကြေညာခဲ့ပါတယ်နိုင်ငံတိုင်းဟာနိုင်ငံရေးဆန္ဒရှိမယ်ဆိုရင်ဖြစ်မြောက်အောင်လုပ်နိုင်ပါတယ်။အဲ့လိုမှမဟုတ်ရင်တော့စင်ကြေတွေအမျိုးမျိုးပေးလို့ရပါတယ်လို့ယူကရိန်းကိုလက်နက်ပေးအပ်ဖို့ညှင်းဆိုထားတဲ့ဂျာမနီကိုရည်ရွယ်ပြီးစောင်းပါရေးချေပြောဆိုခဲ့ပါတယ်။